ါဘာဖြစ်တာအုံနောက်ကဘာဖြစ်တာလဲအဲ့ဒါစင်ဘရောမစင်မတတ်မဆိုဘူးအဲ့ကြောင့်စင်တချင်းဆိုဘူးလာငားရင်စင်အကြီးကျယ်ညင်းတာအဲ့တငယ်ချင်းတွေနေမှာတော့ပြီးချင်းတွေဆိုတအားလိုက်ချင်တာဒါပေမဲ့အဲ့လိုစင်ပေါ်ရောက်ပြီဆိုရင်လေအဲ့လိုတချင်းစာသားမေးတဲ့ stress ကလေးစင်အစာရင်ရောကပြန်ဖောက်ပြီးတော့လေစင်အောင်ရောက်တိုင်းအမြဲတမ်းအဲ့လိုအစာရင်ဈေးစားရတယ်အစင်ကိုကြောက်တဲ့စိတ်လေးစင်ပါကြီးစင်ကလို့ကင်မရာရှေ့မှာဟိုလှိမ့်ဆိုနေတာလှိမ့်နေမယ်တကယ်ခုံလို့ခုံနေမယ်ဒါပေမဲ့အဲ့လိုစင်ပေါ်တက်ဆိုလို့ရှိရင်လေအဲ့ဒါလေးလုံးဝလေအသေးကောင်ကြီးလို့ဖြစ်သွားပြီးတော့လေအဲ့ကြောင့်စင်ကဘရောမစင်မော်ရယ်ရှိုးမလျှောက်ဘူးအစင်ဘရောမအဲ့လိုမျိုးတချင်းတက်မဆိုးဘူးစင်ပေါ်မှာလုံးမဲ့ဟာတခုဘာတခုမှမလုပ်ဘူးစင်ကအဲ့လိုညံ့ပါတယ်ဇင်သချင်းဆိုတာလေကိုသချင်းတွေလည်းခုခေတ်နေကိုမရပါဘူးဒါပေမဲ့အဲ့သချင်းတွေကအခုချိန်ဒီ Spotify တို့ဘာတို့မှာတင်နေတာပဲဝယ်လို့ရတာဇင်သချင်းတွေကလေ YouTube မှာလည်းရှိနေတယ်တခြားလို့ဝယ်လို့ရတဲ့ဟာတော်များမှာလည်းရှိနေရဲ့ MPT Telenor ဘာညာမှာလည်းဇင်ရဲ့အဲ့လိုမျိုး Drink Juice တွေကဝယ်လို့ရတယ်ဘသူတွေဝယ်ပြီးဘသူတွေဟာတလားတလားတော့ပတ်စံနေတယ်ဇင်ကိုပို့နေရပဲဝယ်တဲ့သူတွေပေါ့နော်အဲသချင်းစာသားအခုသချင်းရဲ့ပတ်တန်ရေးစရတော်တော်တဲလန်နေတာပါအခုဒီတရုတ်ဆောင်သားမှာဆိုလို့ရှိရင်ဇင်ဇက်ဝင်ခန်းရနှစ်ချောင်းပဲဆိုရတာလေအဲ့နှစ်ချောင်းကိုလေမေ့လို့လေဇောချွေးတွေပြန်လာတာအဲ dialogue ဆိုရင်ဇင်ကဘလောက်ရှည်တာဖြစ်ဖြစ်ဇင်မှတ်မိရဲ့အဲ့တချင်းကိုဆိုရင်နှစ်ချောင်းလောက်နဲ့ကိုဇင်မမှတ်မိဘူးဇင်ထင်တာတော့လေ dialogue ဆိုတာဟွာပေါ့ကိုကအဲ့လိုနှင်းနှင်းလေးပြောလို့ရတယ်လေစောင့်ဆောင်ပြီးတော့ဒါပေမဲ့တချင်းကကြာတီးလုံးကကိုမဆောင်ဘူးတည်ရမလားကိုကစာသားကိုစဉ်းစားနေတဲ့အချိန်မှာတီးလုံးကလာအဲ့မှာစာသားကကြော်သွားကြော်သွားတဲ့အချိန်မှာစိတ်ကပြာပြားအချိန်မှာနောက်ဟာအကုန်မေ့အဲ့လိုတွေဖြစ်ပြီးတချင်းကိုဘရောမားဆိုလို့မရခဲ့ဘူးအဲအရန်ပါရမီနဲ့တယ်ဟုတ်ဘူးတချင်းအဲ့စဒီလကိုလက်ထဲကိုတချင်းရောက်လာတဲ့ကလည်းသူကတချင်းကိုကြည့်ပြီးဆိုတာလေအဲ့ကြောင့်စင်ဘရောမားတချင်းပါလဲဘရောမားစင်မတတ်မဆိုဘူးလေတချင်းမမရတာကိုတချင်းလက်ကိုခုချိန်ဒီမရအောင်နော်အဲ့တကယ်ပါဆိုနှစ်ချောင်းဆိုအဲ့နှစ်ချောင်းတည်းကိုပဲမေ့နေတာအဲ့ဒါဘာဖြစ်တာအုံနောက်ကဘာဖြစ်တာလဲအဲ့ကြောင့်စင်ဘရောမားစင်မတတ်မဆိုဘူးအဲ့ကြောင့်စင်တချင်းဆိုဘူးလာငားရင်စင်အကြီးကျယ်ညင်းတာတငယ်ချင်းတွေနေမှာတော့ပြီးချင်းတွေဆိုတအားလိုက်ချင်တာဒါပေမဲ့အဲ့လိုစင်ပေါ်ရောက်ပြီးဆိုရင်လေအဲ့လိုတချင်းစာသားမေးတဲ့ stress ကလေးဇင်အစာရင်ရောကပြန်ဖောက်ပြီးတော့လေစင်အောင်ရောက်တိုင်းအမြဲတမ်းအဲ့လိုအစာရင်ဈေးစားရတယ်အစင်ကိုကြောက်တဲ့စိတ်လေးစင်ပါကြီးဇင်ကအဲ့လိုကင်မရာရှေ့မှာဟိုလှိမ့်ဆိုနေတာလှိမ့်နေမယ်တကယ်ခုံလို့ခုံနေမယ်ဒါပေမဲ့အဲ့လိုစင်ပေါ်တက်ဆိုလို့ရှိရင်လေအဲ့ဒါလေးလုံးဝလေအသေးကောင်ကြီးလို့ဖြစ်သွားပြီးတော့လေအဲ့ကြောင့်ဇင်ကဘရောမစင်မော်ရယ်ရှိုးမလျှောက်ဘူးအစင်ဘရောမအဲ့လိုမျိုးတချင်းတက်မဆိုဘူးစင်ပေါ်မှာလုံးမဲ့ဟာတခုဘာတခုမှမလုပ်ဘူးဇင်ကမနေတတ်တာစင်ပေါ်မှာအမနေတတ်တာဘာမှဒါဟဲ့ပေါ့နော်အစင်ပေါ်မှာပြဇက်တရုပ်ဆောင်ဆိုတော့ရမယ်တက်လားစင်ပေါ်မှာအလူကြီးတက်ပြီးတော့အဲ့လိုမျိုးတစ်ခုခုလုံးဆိုရဲဟာမရတော့ဘူးဘာဖြစ်တာလဲမသိဘူးအဲ့လိုမျိုးရှိရဲဟုတ်ရှိတယ်ရှိတယ်ရှိအဲ့အဲ့ဟာပေါ့နော်ရံမုံငွေပွဲလေးတွေပေါ့နော်အဲတပွဲလိုက်ဆိုဘူးတဲ့အဲ့မှာလေဟိုအဲ့စင်အောင်ရတာချိန်မှာအစာရင်းနဲ့အရန်နာပြီးတော့လေကို့အလှဲ့ကိုကြော်သွားပြီးတော့ကို့ဆေးတောက်ပြီးတော့နားရတယ်အဲ့လိုမျိုးတစ်ခါရှိဘူးတဲ့အဲ့လိုအဲဒီအစာရင်းအရန်နာတာမျိုးပေါ့နော်ရှိဘူးတဲ့အဲ့လိုစင်ပေါ်မှာတခါမှအဆင်ပြေခဲ့ရဆိုတာမရှိဘူးကိုဘွားမှာလေအဲ့လိုမျိုးstress ပေါ့ဇင်ကအဆိုင်သမားဆိုတော့ stress တစ်ခုဝင်လာပြီဆိုရင်ဇင်အဆိုင်ကအရန်နာရဲအဲ့လိုမျိုးဖြစ်တယ်ဇင်တန်ကြီးကလည်းကောင်းမှမကောင်းတော့အတန်ကြီးကလည်းကောင်းမနေဘူး vocal power လေအိမ်မှာလေ guitar တီးဆိုလဲခေါ်တင်တာနော် vocal trainer ဆိုလဲကိုမှ train ရတာအမောပဲတော့မှကောင်းမလာတာအဲ့အတန်ပဲအဲ့လိုစုံနိုင် power မကောင်းအတန်လေငယ်ပွဲတွေဆိုဟိုဘယ်လိုပြောမလဲမရလောက်ဘူးအဲဇင်မရလောက်ဘူးထင်တယ်ဇင်အကြောင်းလေးတချင်းဆိုတဲ့ဟာမှာအရန်အင်မတန်ပါရမီနဲ့တဲ့အဲ့လိုမော်ရယ်ရှိုးဆိုလဲရံမုံငွေပွဲတပွဲရှောက်ဘူးတဲ့အဲ့ဒါမမရတနာဘူးဆိုစူတယ်ဟမ်မျက်နှာကြီးကဘာဖြစ်တာလဲစင်ပေါ်မှာမော်ရယ်ရှိုးရှောက်နေတင်းလဲတီရီလဲရီလဲမျက်နှာကြီးကဘာလို့ပါဇက်ကအဲ့လိုဟာစီဟာစီဖြစ်နေရလဲဆိုအာအောက်ကနေဆဲကြကိုဝိုင်းပြီးတော့လေကိုရဲ့သူတို့ကြတော့မော်ရယ်ကကြအရန်တွားပြီးတော့ကိုမျက်နှာကြီးကစင်ပေါ်မှာအဆင်ပြေမနေဘူးအဲ့ဒါကိုလဲစိတ်တက်ကြပြီးတော့ရံမုံငွေပွဲအလကားတော်မရှောက်တော့ဘူး